မနေ့ကဣဇံဘာဝနာတရားကြီးအဆုံးလို့တော်တော်လေးမှတ်ကြည့်ကောင်းလာရင်ကျုံနာတိုင်းခြားရှိမှုကအစဆင်းရဲဆင်းရဲဉာဏ်လေးဖြစ်ပေါ်ပြီးကျုံနာတွေအဖြစ်အပျက်ကိုခတ်တဲ့ကြည့်နေတဲ့ဥရောပရဲ့ဉာဏ်ပိုင်းရောက်သွားတဲ့အခါမှာကမ္မရတိရဲ့ဓမ္မရတိကမ္မရတိအစဘုံရဆိုတာတဲ့ဓမ္မရတိရောက်တယ်နည်းနည်းရှင်းလင်းပြီးတော့ပြတ်သွားပါတယ်ကမ္မရတိအကောင်းဆုံးမဲ့ရှင်တဲ့ပုဂ္ဂိုလ်ကြီးအဲ့ဒါနဲ့အချိန်ကုန်ပြီးတော့ပေးတရားကောင်းသေးလောက်ကောင်းရတယ်လည်းတော့အခုလိုဒီတရားကိုယူသေးတဲ့စိတ်ကလည်းအာထုလို့ဥရပြညာမင်းတော့ရောက်လာပြီဆိုရင်စိတ်ကောင်းတဲ့အဋ္ဌညာတိုးတက်လို့မပြည့်ရဆိုင်တဲ့တမေကောင်းဓမ္မရတိမျိုးပေါ့ဒီသဏ္ဍာန်နဲ့ဆက်လာလည်းနောက်ပြီးတဲ့ဓမ္မရတိမျိုးရသွားပြီဆိုရင်ဒီမှာတရားမှာပြုံးဝေးတော့တာနောက်ဆုံးတော့အဲဒီခါမှာအဝယ်ကောင်းတော့အောင်သတ္တအစာရှိတဲ့ကြီးစုသောအားတရားရေ၅ပါးသို့မဟုတ်၇ပါးသူချာရာကြီးဖြစ်ပေါ်လာတာပဲအထူးသဖြင့်တော့ဘုဇဉ်၇ပါးတရားတွေလည်းပဲဖြစ်ပေါ်လာတော့ပဲအဲဒီခါကျိုးမှာအရင်ကတင်းဝေးစင်ကြပြီးတော့စိတ်ကိုအရင်ကကျင်းပြီးတော့လက်ပါကိုသာသာဆင်တဲ့စတ္တသိက္ခာရားတွေပေါ့ဆင်သာသာတရားတွေအကြီးကျတဲ့ဆင်သာသာတရားတွေတပါးရဲ့အစီအဟုံးနဲ့ဖြစ်လာတော့တာလေစိတ်ကြီးလို့ကြီးလို့စိတ်ကြည်ကြည်လာလို့ရှင်ရုပ်ကလည်းပဲကြည်တော့တချို့ရိုးရိုးကုသလို့မပြောက်နေတဲ့ယောဂါကြီးတော့မှမြစ်ပြအောက်ဝကောင်းတော့အောင်ကျောက်သွားတာမျိုးရှိပါတယ်မှာအဲ့ဒါဒီနည်းနည်းချက်ပြောရမယ်အသေးစိတ်ဆိုတော့နောက်စေတူပါတရားဆိုလို့လို့အတ္တသမပနိတိသတိခံရောက်တဲ့အခါကျောင်းမှာပဲအစဉ်ချင်းအစဉ်ချင်းစိတ်တော်ရဲ့လူရဲ့မှန်ကန်တဲ့လူရဲ့စိတ်ကိုကြည့်ကြည့်လို့ညင်ညင်ညင်ပြီးတော့ဆက်သွားပုံလေးအဲ့ဒီခံရောက်တဲ့အခါကျောင်းမှာပဲပြောပါမယ်ဘုရားပြောတော့ပြောပါမယ်အဲ့ဒီဆိုအားလို့ပြောလို့ရှိရင်ဤသို့ဟုတ်ဤရဆရာကအရင်ကတော့ဆောက်ပါပဲဤသာဆိုရတာတတိယရတော့ဒီလိုပါပဲသတ္တသောအားဤသို့သောအားကောင်းလာလို့ရှိရင်သတ္တဆိုင်ရာစိတ်ပိုင်ဆိုင်ရာတရားတွေကိုသူကသို့မှုအုပ်ချုပ်ထားတော့တယ်အားကောင်းနေပြီဆိုတော့တဘာဝကြကြနိဗ္ဗာန်လေတဘာဝကြတယ်နိဗ္ဗာန်တိုင်းအာထုလို့တွေ့ကြုံတဲ့ကလည်းပဲအမှန်လို့တွေ့တယ်ဆိုတော့ယုံကြည်မှုဟာလည်းပဲအားကောင်းတာလေယုံကြည်မှုအားကောင်းလာတယ်မတရားစရာအကြောင်းနေရဲ့ကျုံပြီမယ်လို့လှုပ်ရှားရုံရှိဘူးမလှုပ်ရှားရအောင်သူကသွားနဲ့ဖြီးထားတာပဲကြည့်စုသွားရင်ကောင်းလာလို့ရှိရင်မတရားဘူးပတ်သက်တဲ့အကိစ္စတွေသူကစိုးမှုအုပ်ချုပ်ပြီးတော့မလုပ်မဆဲရအောင်လို့ငြင်းတက်အောင်ပြုလုပ်တာဝိရိယအကောင်းတော့အစ်စစ်စစ်ထိုင်နေကြည့်တာရယ်အစ်စစ်ကတော့စိုးမှုအုပ်ချုပ်တာတတိကောင်းတော့တတိလွတ်တာရယ်ဘာလဲနေပြီးတော့ပေါ်သွားနေရတယ်အဲဒါကစိုးမှုအုပ်ချုပ်တာတော့တမာရီကောင်းတော့လည်းကတော့ပြတ်နေပြီးတော့ဥပ္ပန္နတွေကအတိတ်ပဲရှိနေတဲ့ဒါကကြံ့လို့ဥပ္ပန္နတွေဒါတွေကိုလည်းသို့ဖို့အဆုံးပြီးတော့
နေကြောက်ပြီးလို့အသိပညာတွေဖြစ်နေတော့သူဟုံကမပြတ်သားဘူးအဲ့ဒါတွေကိုလည်းသူ့ကိုအုပ်ချုပ်ထားတာကိုသိရအောင်ပါဘူးသူဆိုင်ရာပညာနဲ့တွေ့ဆုံရဖြစ်တဲ့စိတ်ပိုင်းဆိုင်ရာတွေလည်းပဲကျက်ကျက်သားသားပါလို့သူ့ကိုအုပ်ချုပ်ထားရတာပါစိတိပလဒီသွားကောင်းတော့မကလေးလောက်မှာတော့မှလုပ်ပြီးတော့ကိလေသာဥမာကဥမာတော့မှရေဘုံဆက်ဆုပ်ပြီးဆိုလို့ရှိရင်အလကနာနဲ့ကာယကံရောဥပ္ပိကံရောကျိုးလိုကိုယ်ပေါ်မှာတော့အစူရောကြောင့်ရှိတော့အဲ့ဒါကလည်းရောလာရဲ့ရှင်လို့ရပါကြောက်လာတဲ့ဖိသွားရဲ့ကောင်းလာတော့အာဟုစုပြုဖို့ရညာညာကအာဟုစုပြုဖို့မရှိတော့ဘူးလေသူကသွားရဲ့ကောင်းထားတာပါတော့ဒီခါမှာဘာဝနာဗလဆရာဘောတော်တော်လေးအားကောင်းလာပါပြီ။တရားဆိုင်ရှိတဲ့တရားရည်နဲ့ရှင်တွဲတဲ့တရားရည်ပေါ့။ရှင်တွဲတဲ့စိတ်ပိုင်းဆိုင်ရာတွေပေါ့။တိုးပွားလာတာ။သိဉာဏ်ရနေပြီးတော့ကြီးလာတာ၊ထွားလာတာ။နေရတာနေပြီးတော့ရှုမှတ်မှုအလေးချင်းတယ်ပေါ့လေ။မှလေးတွေ့ပြီဆိုလို့ရှိရင်သတ္တတရားမြင်ရလာတာပါလေ။ခြားခြားတရားတွေလည်းဒီတိုင်းပါပဲ။ဖြစ်လာတာ၊တိုးလာတာ၊ပွားလာတာ၊ကြီးလာတာ၊ထွားလာတာ၊ခိုင်မာလာတာ၊မြင်ရလာတာပါလေလို့ဖြစ်နေတယ်။ဘာဝနာတွေတွေလည်းဖြစ်လာတာပါပဲ။အဲဒီခံရမှာသောဘနာခေါ်တဲ့တရားတွေပါလေ။ဒီကြည့်ကြည့်ကြည့်ရှင်ကြည့်ပြီးတော့တိုင်ရှင်းတင့်တယ်တရားကြီးအရှင်အကုန်နဲ့ဒါလည်းပေါ်လာတော့တယ်အဲ့ဒီသောဘနာတရားကြီးကတော့ခုနကဤသို့သွားတရားကြီးတော့ပါသွားတဲ့ဆက်တာပေါ့အဲ့ဒါအစဆက်တာဒီလောက်မှတိုင်ရှင်းလို့လို့မှန်ကန်တဲ့သဘောတွေကိုအရှင်းရှင်းသိနေပြီဆိုရင်အခုလိုချင်းဥရမေကြာမင်းလောက်ရောက်ပြီဆိုလို့ရှိရင်လက်ခံကြည့်ပြီးဆုံးဖြတ်ချက်စတဲ့ပဒတရားရှင်းလာတာပဲမယုံကြည်ဖို့ကြောင့်ရှင်းနေတဲ့အနေကြီးတွေသတိပဒတရားကထည့်ထုတ်ပြလိုက်တာပဲဟုတ်လားစိတ်ကြည်ရှင်းတော့လို့ဟုတ်ဥစီကိစ္စတူလို့တူလို့လည်းအဝေခွဲဆိုင်နဲ့လေထဲမှာသီလထောက်နေတယ်ပေါ့။ဘုံဘွဲ့နိုင်တယ်။ဇုံမဖို့တော့အမျိုးမျိုးဝေပါဖို့တော့ပါလေ။ဟော။အရင်ကြီးကြီးကအပြည့်လာစားရင်ဒီနေ့ကြီးနေလဲကျင်းပြီးတော့စိတ်ဟာစိုက်ရှင်းတော့တယ်ဆိုတော့အတ္တအဆောင်နဲ့ကြီးတော့လာတော့တာပါလား။ဆက်ရင်ကြီးကြလာတာပါဦးရှင်။ကြီးတရားရောဇင်တရားရောဟုတ်ပြီဒီကြီးကမှန်တယ်ဒီနေ့တိုင်းအားထုတ်လို့ဒီလိုအကျိုးရလာပြီပေါ်တာပဲ။ယုံကြည်ဖို့ရလည်းပဲပထမဆုံးတရားပေါ်မှာယုံကြည်ပဲတရားတော်ပေါ်ထုတ်တဲ့ဘုဒ္ဓတော်ကြီးရဲ့တရားဆောက်ချက်ကိုယုံကြည်ပဲ။ကိုယ့်ကိုအားပေးတဲ့ပုဂ္ဂိုလ်ကြီးပေါ်မှာလည်းယုံကြည်ပဲ။ဒီတိုင်းအားထုတ်တော့ကိုယ့်ရဲ့စွမ်းရည်တတ်တည်ကိုလည်းပဲကိုယ်ကယုံကြည်ရတာလား။အဲဒါကိုသိကြတာပေါ့။တတိယလည်းပဲကောင်းတာပဲ။ဆက်ကလေးဆက်ကလေးလာတတိယလည်းတတိယကောင်းတော့ဒီပွက်ဆံဆိုတာဖြစ်နေတဲ့အရင်ကြီးတွေလည်းတေဝိဆင်ကျင်ပြီးတော့စိတ်ကစနေတာပဲခဏဆေယောတပ္ပအာဟုတုပြည့်ပြည့်ကြီးပြီးသွားမှပြောသွားမှကြံကြရမှာပေါ့လေစိတ်ကချောက်တာပေါ့ဒီစာကောင်းလာတော့လည်းစိတ်တော်ရှိလာတော့အကောင်းဆုံးကိုပြီးတော့ဒီကြည့်ရှင်းတော့ပါတိတိတကြီးကြီးရှင်းပြီးတော့တိုင်ရှင်းနေတာပဲသူကြတာကတော့သီလသဗ္ဗတရားရတဲ့သုက္ကဓမ္မလို့ခေါ်ပါတယ်ဒီကြီးကိုရလဲရှင်းရှင်းနဲ့ဒီကြီးနဲ့ရှင်းနဲ့တရားရရှင်းနဲ့တရားရဘယ်လိုပဲရှင်းရှင်းအောင်ဒီကပြည့်လို့ပြည့်ရှင်းရှင်းအောင်တရားရသီလသဗ္ဗအရှိကံရှိတာတော့အပူဓာတ်ကသူကကန်ထုတ်တယ်ပြောတယ်သူကတီးကြကန်ထုတ်တာမတော်တဲ့ဒီစေတီးတဲ့ခါဆိုလို့ရှိရင်
နမတ္တမောဟပူတွေပေါ့အဲ့ဒီပူတိုင်းကံထုတ်တာလေဒီမှာဟုတ်စိတ်ကြောင့်လည်းကအဖြူကံပူတံကံထုတ်ဆိုတာကံထုတ်တာအေးဒီတော့ဒီတော့အလောဘအာဒောသမှကလေးရောရှင်လို့ရှိရင်ရှင်မရတဲ့အာယုဘမှာလည်းလောဘရှိအစားစားအလိုဘမှာလည်းလောဘရှိဘူးမကျေနပ်ကြရင်တွေ့ပြီးတော့မကျေနပ်လို့ဒေါသတွေလည်းရှိအာဒောသတွေလည်းရှိနေတာပဲဒီတော့တတ္တရမိကတ္တသာဘာလဲပေါ်ကြရအာယုတွေဘောကတက်တော့တက်တာလေးပါလို့တက်ချက်ဆိုရှိနေတာသောကပိယသတိရှိရင်တတ္တတရားလုံပြီးတော့ပညာလည်းလျှော်တော့တယ်ရှိတယ်အတွေ့အကြုံရပြီးတော့အတ္တတရားလည်းလျှော်တော့တယ်ရှိတယ်ဝိရိယလုံးလုံးပြတ်နေပြီးတော့သမာဓိလည်းတဲ့အတွက်ပြတ်နေတော့တာလေးသမာဓိလုံးလုံးဝိရိယလည်းတဲ့အတွက်ငြိမ်းကြီးတာလည်းအစတည်းတာရှိပေါင်းရှိရှိနေတာပေါ့အခုဒီပိုက်ရောက်လာရင်ဆိုလို့ရှိရင်အဲ့ဒါလည်းရှိတော့တက်တော့တက်တာလေးပါလေတဲ့ရသာဆန်းနေတဲ့စေတသိက်သမီးတို့ပေါ့လေအဲ့ဒါလည်းပေါ်လာတယ်ကိုယ်ရစိတ်ပါရေးကြတာလေသိစားမှုနဲ့ကျင့်တွဲနေတဲ့ကိုယ်စိတ်ပေါ်လာတာလေကိုယ်စိတ်ညံ့ညံ့လာတယ်ဒါတော့ခန္ဓာရေးရှိတာလေခန္ဓာရေးဆိုတာကတဏှာလိုက်ခိုင်လိုက်လည်းမှန်လို့လည်းတဏှာကြီးကိုခန္ဓာကြီးဖြစ်သွားတာလေမှန်လို့ခိုင်မာလာတာလေပေါ့လေကာယကမိစ္ဆာသိက္ခာကမိစ္ဆာတော့ဆိုရှိတာသာဘာဝိဇ္ဇာသိက္ခာဘာဝိဇ္ဇာယာဇိရသာရည်တယ်လို့ဟောလို့လွယ်လွယ်ကူကူဖြစ်သွားတာလေဒီခါကျလို့ဒီယောဂီကညောင်လာနာယိဆိုတာမရှိတော့ဘူးဟွတက်လက်ချက်ချာပြီးတဲ့အခါလေးအဲပါခေါ်နေတက်လက်ချက်ချာချက်လက်ဆိုရှင်ကာယစီတာသိပ္ပိဝိဇ္ဇာဒီခါကျလို့ဒီကိုယ်ပြစ်တည်ရဲလာတယ်ကိုယ်ပြစ်တည်ရဲလာရင်ငါပါခဲ့ပြီဆိုတော့ကိုယ်ကိုယ်ဖြောက်ရပြီလေနောက်ဒီလိုမျိုးမပားစီရဘူးဆိုတာလည်းဒီလိုလည်းလောင်တရရပြီးတော့စောက်ကြီးကိုဖြစ်လာရဲ့ကိုယ်ဖားကိုလည်းပဲဆရာကြီးဖားလည်းပဲပါရီပါရီဖားခဲ့တယ်ဆိုတာပေါ့လေရုပ်ချုပ်သွားတဲ့ပေါ့ဝန်ခံတယ်ဒါရှိတာစိတ်ကြည့်ဆိုတာဆိုတာဒါလူကောက်ကြီးပေါ်လို့မရှိသေးတဲ့ရှိတဲ့အကုန်လုံးပြရပါလေစိတ်ကောင်းလို့ကိုယ်လည်းတရားလေအဲ့ဒါကြီးဖြစ်လာတာလေအတိညာလေးတော့ဖြစ်လာရှင်းချက်တော့ဖြစ်လာတာပါဒီမှာအဲဒီပေါ့အဲ့ရည်ဖြစ်လာပြီဆိုလို့ရှိရင်ဒီလိုသာအမြဲတည်းဘုရားဟောတဲ့ကျေးဇူးရှင်ကျေပြီးတော့စိတ်သာစိတ်တည်တယ်ခိုင်ရလားခြေဝါလားတဲ့ကောဟုတ်ပါဘူးအဲ့ဒါဟာစိတ်ကိုတန်ခါဆူသေးတဲ့အရှင်သာရရဲ့ကောကြီးကြီးတော့ဟောတယ်ဒီကြီးကြီးဆိုပြီးတော့အဲ့ဒီစိတ်အမြဲတည်းကျေးရတာလို့ပြီးတော့ဟောတယ်ရုပ်မှသွားပြီးတော့ဟတ်တော့ဒီတရားတွေလည်းကြည့်ရလာရဲ့။ဒီစီချူးချက်ချက်ကြည့်လာတဲ့၊နားရည်နဲ့စူးချက်ချက်ပွင့်လာတဲ့၊နှာခေါင်းတွေနဲ့ပွင့်လာတဲ့၊သူကနှာခေါင်းတွေရောဂါတွေပါရှိတဲ့ကိုယ်နှာခေါင်းတွေနဲ့ပွင့်လာတဲ့။အနောက်တွေလည်းရလာ၊ဒီအနောက်ရတဲ့ကိုယ်အနောက်တွေရလာ။ရှားရည်ကလည်းတိတ်ကောင်းလာတဲ့ရတာခံနေရမှာလည်းတိတ်ကြည့်လာတဲ့။ကိုယ်ကလည်းပဲအတတ်ဆောက်စားလေးနဲ့ရှိလိုက်တာလည်းပဲဒီမာဘာခေါ်မလဲ။ချက်ချင်းကြည့်တာတုတ်ပြောက်ဖို့ရနေတာဒါရောဆရာလက်ရှိတာရောပဒါကလူစီစီပေါ့လေအဲသူကြတော့ကတော့ဒီလိုလည်းပတ်နေတဲ့တွေးရတာလည်းပဲဒီပိဋိပတ်သတ္တသတ္တတတိအခါရှိတဲ့တရားကြီးကစီစီအခါရှိတဲ့တရားကြီးကပေါ့လေစီတော့လာတာစီစီတော့လာတာအဲ့ဒီမှာတွေးလည်းပတ်ထုတ်နေကောင်းပြီးတော့ယောဂရီကျောက်တော်ရယ်လည်းအမှန်တော့ထိကြပါတယ်အဲဒါနောက်ပိုင်းကြပါတာဒီဆက်ပြီးပြောရမယ်အခုတော့ရက်လောက်ပါပဲအဲ့ဒီပိုင်းရောက်လာလို့ရှိရင်ဥပဒနာညီကြီးတော်ကိုဖြစ်အောင်လို့ကောင်းလေကောင်းတယ်လည်းမှတ်ရတယ်ဒါလေးကိုဖြစ်တဲ့အားရပြီးတော့ဆွဲလာလို့ထားရတယ်အဲဆွေးနွေးထားလို့ရှိရင်ဒီမှာကောင်းတဲ့ဆရာဆွေးအထည်ရလေးဒီလိုပါပဲအထည်ရအတွေ့ရတော့လို့ရှိရင်ရှေ့မဖြစ်တော့ဘူးဆိုတော့အဲ့ဒါကြီးလည်းရှုမှတ်ပြီးတော့ဆရာဟုတ်ပေးရပါတယ်ကွာဖြစ်ဖြစ်ချင်းလည်းပဲတာယောဖြစ်အောင်ကာဝေးရတယ်တကယ်လို့တာယောဖြစ်ဖြစ်လာလို့ဒီလိုရှိရင်လည်းရှုမှတ်ပြီးတော့ပေးရပါတယ်ကွာမန္တရရဲ့ဖြစ်လို့ရှေ့ရဖြစ်တတ်တယ်
ငါဘာသာဒီဟာတွေဖြစ်တာပဲဆိုပြီးတော့ဘာငါဟာပဲငါအတ္တလေးပဲဆိုပြီးတော့ဒီအတ္တဆိုတဲ့ဖြစ်တာပါဒီလိုတွေဆိုတော့အဲဒီမျိုးရအောင်ဆိုပြီးတော့တောင်းရဲကောင်းတဲ့လိုက်ပေါ်ရဲပေါ်တဲ့လိုက်ပါလေဒီတဲ့ရသိသိတဲ့လိုက်ပါလေဒါကဥပမာတည်းချိမှတ်တော့ရတော့အဲ့ဒီအထိသူရပြန်ရမယ်လို့သူဖြစ်လာပြီဆိုလို့ရှိရဒီပုဂ္ဂိုလ်ဟာစိတ်ဆက်အားထုတ်ဒီဘဝမှာပဲတရားရည်ရောက်တည်ကြပါလေ။ဘာဖြစ်လို့လဲဆိုတော့တရားအားထုတ်သူရဲ့ပရဏိယတရားအားထုတ်သူရဲ့အင်္ဂါကြီးပြည့်စုံသွားလို့ပါပဲ။ဒီဘဝမှာတရားထုတ်လို့ရတဲ့အင်္ဂါ၅ရပ်ရှိပါတယ်။တိယဉ်ကြည်ကျိုးဘုရားရဲ့ဉာဏ်တော်ရည်ရကြည့်ရမလားသူတိသံဘာဝနာတရားရဲ့စိတ်စိတ်ရုပ်ကအစကျေကျေကြီးခုမျိုးတော်ရတယ်လေဆိုတာပေါ့ညာလာကြည့်ရှင်းနေတယ်ဆိုတာလည်းရည်ကြည့်ရမလားသောထာနိယဆရာကြီးဘုရားလည်းရည်ကြည့်ရမယ်ကိုယ့်ကိုယ်ကိုယ်လည်းရည်ကြည့်ရမယ်ဒါရယ်လည်းဘုလုံးပတ်သက်နေပါတယ်ဆိုတာရည်ကြည့်လို့သာပဲအဝိရလာပြီးတော့အဆက်ကြရတာပဲဆိုတာဆိုတော့အကြောင်းအလျင်ဆိုရင်ဒီဟုတ်တယ်လေပြတ်တတ်ပါတယ်ဒီတော့ရောရောရဲ့အာထုတ်နေတော့တရားတော်မတွေ့တော့ကျုပ်ကြီးဟိုရှင်လည်းပြတ်သွားတယ်ရှိရပါလားအခုဒီလိုယောဂီတွေတတိနှစ်ပတ်ကရှားရဲ့ဘာမှမငြင်းတော့ရှိတာလည်းရှိပါသေးတယ်သူသားကြီးလည်းအာထုတ်ဖို့လိုပါတယ်တချို့ယောဂီတွေကတော့အကန့်အသတ်နဲ့လက်ခံတာလည်းရှိပါသေးတယ်ဇင်္ဂါရဲ့တတိသုံးပတ်တတိနှစ်ပတ်ကသောက်ကြည့်ပါဦးမယ်သောက်ကြည့်လို့ဒီကောင်းထားဆရာနဲ့ကြိုးစားတဲ့အချိန်ဘဝရောက်အထုလို့ရှင်နဲ့ဆရာဖြစ်ပြီးတရားလာလာကောင်းပြီဆိုလို့ရှိရင်ဆက်လက်ခံပါမယ်ဆိုတော့ပြတ်သွားပါတယ်ဆောက်မလို့စုံစမ်းကြည့်တဲ့အခါကျတော့ကျိုးအားရကြမရှိပါဘူးနည်းနည်းအလားလာကောင်းလို့ရှိရင်တော့တစ်ပတ်လောက်တော့ကျိုးပြီးတော့ခွင့်ပြုနိုင်လို့ရှိရင်ခွင့်ပြုတော့ပါပါမယ်အလားလာမကောင်းလို့ရှိရင်တော့လက်ကိုယ်ကိုခံထားတဲ့အချိန်ပေါ့လေဒီကကသွားဖို့ပဲရှိပါတော့တယ်။ဒါကတော့ပြည်ပြည်သားဘုရား။တချို့ယောဂီတွေတော်လေးကြားနေပြီ။လာတဲ့ရှင်တွေကြားနေတယ်ရှိရတယ်။အလားလာမကောင်းလို့ဖြစ်ရင်တော့အလားအရှင်ကိုယ်ခံရပါနဲ့။ဟုတ်။အဲဒါလေးတွေပြည်ပြည်ရတယ်။အဲတရားပေါ်မှာလေးလေးနက်နက်ယုံကြည်လို့ယုံကြည်ရင်းနဲ့ဒီသတ်သနဲ့အလေးပြထားရတော့ဘာလို့အဆုလို့အဆုရဲ့သားလည်းမဆူဆိုရင်တော့ငြိရမှာပါပဲဒီဒီလည်းရှိရှိသတ်သနဲ့ရှိတော်တယ်ရောတယ်လို့ပေါ့လေစိတ်ဓာတ်ပုံတွေလည်းညားနေတယ်ဆိုရင်တော့ဒါဘာကြီးလဲဘာကြောင့်လဲအဲဘယ်လိုလဲဆိုတော့အကျိုးကြီးရတယ်လို့ဖြစ်ရင်တော့အလိုက်ကြည့်ပြီးတော့ဒါထွက်တော့လို့ရှိတော့ပါလားရုပ်ရုပ်ကြည့်ကြည့်တဲ့ဘောလေးတရားကိုအကျိုးကြည့်ပြီးတော့ဉာဏ်လို့တမ္ပုဒ္ဒရဲ့ရှင်နဲ့လူတွေကိုသိသောက်ဖို့အလေးပြုဖို့ရှိပြီဆိုလို့ရှိရင်တော့ကောက်ပါလေဒီကဒါလည်းပဲကြားပါရင်ကောက်ပါဒုတိယကြားပါရင်ကောက်ပါပဲကြားပါရင်ကောက်လို့ဆိုတာစားလိုက်တဲ့အစားအစာကြည့်ကြည့်ဆင်ဆိုင်တဲ့အဝါမျိုးကောက်လို့ရှိရင်ကြားပါရင်ကောက်တယ်ဆိုတာပါပဲပုံမှန်စားနေရင်ပုံမှန်အိပ်နေတယ်ဆိုလို့ရှိရင်လည်းကြောက်ရင်ကောင်းတယ်ဆိုတော့ဒါအားထုတ်လို့ဖြစ်ပါပြီ။ဆောက်ကသိထားတဲ့သိထားတဲ့ဆောက်ရမယ်။သိထားဆောက်တယ်ဆိုတာကကိုယ်ရှိတဲ့ချွေးချက်ကိုထုတ်ပေါ်ရင်ထုတ်ပေါ်ရတယ်။ချွေးချက်ရှိရင်ဒါနဲ့ခဲကြမရှိဟန်ပေါ့လေ။အဆောင်လာအဲ့ဒါဆိုလို့ရှိရင်မရောတဲ့တော့ရှိတယ်။ကိုယ်မှမရှိတဲ့ကောင်အရှိလုပ်ပြီးတော့ဟန်ဆောင်လာလို့မဟုတ်လည်းမဟုတ်လည်းနေလို့ဆောက်လာ။ဒါထည့်ရဆိုတာအဲ့ဒါကိုရှိရပါမယ်။အပြည့်ဖုံးတာနဲ့မရှိတဲ့ကိုအရှိလုပ်ပြီးတော့အဆောင်လာပါတယ်အဲ့ဒါလေရိုးသားတဲ့ပုဂ္ဂိုလ်ကတော့ဒါဆောင်ဆောင်ပါဘူးသဗ္ဗထဆရာကြီးကတရားဆင့်လိုက်လို့ရှိရင်အရှိသေးသူဟာတကယ်လက်တွေ့နဲ့ပြောနေတာလားသိသာပြီးတော့ပြောနေတာလားဆောင်ဆောင်ပြောနေတာလားဆိုတော့သိကြည့်တယ်ကောလက်ရည်ရည်ဒါကဆောင်ဆောင်မဆောင်ရပါနဲ့ဖြောက်ဆန်တဲ့စိတ်ချောက်ဆင်းတဲ့စိတ်ချတော့အရှိအရှိတည်းရှင်ရရှိတဲ့ရှင်ရရှိတာကိုခံရတယ်တတ်သိရမယ်ကမရှိတဲ့ကိုအရှိလို့ပြီးတော့ဖတ်နိုင်တယ်ဖတ်နိုင်တယ်လို့ဟာမဆောင်ပါဘူးဒါကြည့်စလာတဲ့တည်းကြီးပါတယ်ကွာဒါဒုတိယအင်္ဂါပဲ
သင်္ကေတကျိုးသားကိုလည်းတမယောဘယ်ဖြစ်မလဲဒီတရားရရေးတာအရေးကြီးတာပဲဆိုပြီးတော့ပါလေစုစုသက်သက်လုပ်ရတယ်ဒါမှသင်ချတဲ့တိုင်လုပ်ရတယ်တော့ကျုပ်ပြောရင်လုပ်လို့ရဘူးကိုလာပါယောဂရပြီးတော့စေပါအဲ့ဒါဒီကြောက်နေလို့ရှိတော့ရဘူးဒီမှာတော့သို့တော့အခုဒီတရားတို့လည်းသိရမသာရလို့လည်းသိရောသူဆိုင်ရပဲတရားကြီးကောက်ကြတာပေါ့အတေလို့တော့လည်းရှိတော့ပါပဲဒီမှာအဲ့ဒါကျင့်လို့ကြိုးစားတယ်ကိုလည်းကလည်းကိုလည်းကြိုးစားတယ်ကြိုးစားလို့ရှိရင်ဘာကလည်းကြိုးစားဖို့အရှင်းမျိုးရှိဖို့စိတ်ရှင်ခြင်းဝါသာပြီးတော့ဇုံနာပိုင်းဆက်ပြီးလုံလံကြောင်းကြည့်ပြီးအိမ်လာရှိခြင်းလေးစားပြီးလာတာဆက်နေပြီအခုလည်းဖြစ်အခုလိုဥရိယပြရားများပေါ့အရှင်းပြည့်ကိုဆက်တက်ပြည့်နေတာပါပဲအဲ့ဒီပြည့်နေတာလို့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာဒီယောဂီပုဂ္ဂိုလ်ရဲ့ဒီဘဝမှာလည်းတရားကြီးကရှင်အင်္ဂါဆုံးတော့ဒီသက်တာအားဖြင့်တရားကြီးကိုသိကြတယ်ကုသမေသာကိုရင်ကသူတည်ကြီးတာတရားတွေပေါ့ဟောထားကြတာပါဘုဒ္ဓသောကောဘောဓရဲ့ဓမ္မတိရှိသိကြတာပါခေါ်တဲ့နေရာမှာလည်းရေကြီးကောင်းပါတယ်သိကြပါသေးမတရားကြီးသိကြပါသေးဆရာပါရေကြီးကောင်းလို့ဟောပါတန်တော်သောဘဂဝါဓမ္မထာယကမ္မတိရှိသည်ဘုရားမြတ်စွာဘုရားကသွားဆောက်ကစိတ္တရေနတရားတွေတိရှိစေလိုက်ပြီးတော့ရှိလို့ဆဲလောဘတ္တမောဟအယိမ့်တတ်တယ်ဘောလို့အတုတေကာလမှာပြင်းပြီးတော့လိမ့်မဲ့လေးဖို့လေအယိမ့်တတ်တယ်ဘောလို့ပဲလေတော့ဒီကြည့်တော့ဘုရားကတန်တတ်ဖြစ်တော့ဘုရားလေကျုပ်တဲ့ကိစ္စတာကြီးရှင်းပြီဆိုလို့ရှိရင်ဆန္ဒဖြစ်တော်မူပါလေ။ဆန္ဒယဉ်ကျေးတော့ယဉ်ကျေးဖို့ရတရားဟောတယ်ဘောလို့ဆန္ဒဇာတ်ဆိုင်တဲ့ကိစ္စတာကြီးသိစားဖို့ရှိနေတဲ့ယဉ်ကျေးတဲ့တတ်တော်ကြီးလည်းဇာတ်ဆိုင်တဲ့ကိစ္စတာကြီးလည်းသိစားဖို့ရှိအောင်သိအောင်ဆိုတော့ဟောတာယဉ်ကျေးကောင်းပါအဲနောက်ဆုံးကတော့ကိုယ်တိုင်ကိစ္စတာဖန်လို့ရမိတော့ကြီးငြင်းပြီးတော့တတ်တော်ကြီးလည်းပဲကြည့်ကြလို့မှတ်ကြပါလေနဲ့ဆိုရင်ဒီကျက်နဲ့ဖြားပြီးတော့ပြင်မဆင်းကိုလို့ရှိရအောင်ဉာဏ်တော်ကိုသိရအောင်အောက်တက်တော့ကြတဲ့ဝိဇ္ဇာကိုသိရအောင်ဆိုပြီးကျေကောင်းတဲ့ဟောတာတော့ပါစိတ်ကူးရင်လည်းဟောတဲ့တရားမျိုးမဟုတ်ပါဘူးကုသဉ္စကအရှင်ယူတာတက်တယ်မဟုတ်ပါဘူးငါရှင်ရလို့ရှိရင်ငါကစိတ်တွေမကြည့်ရတဲ့ပုဂ္ဂိုလ်တွေကိုဓာတ်ဆက်မယ်ဆိုရင်တရားမျိုးလည်းမဟုတ်ပါဘူးဒီရပုဂ္ဂိုလ်လည်းပဲဒီတိုင်းနဲ့မကြည့်ရတဲ့ပုဂ္ဂိုလ်လည်းဒီတိုင်းနဲ့စိတ်ညှက်ညက်ဆက်ဆက်ထားတော်မှာဒီရပုဂ္ဂိုလ်ကဘောလဲตายရပြီးတော့ငါတပည့်တွေဆိုပြီးတော့လည်းမตายရဘူးမကြည့်ရတဲ့ပုဂ္ဂိုလ်ရောစိတ်ဆိုးပြီးတော့ဘောလေသက်ခတ်မယ်ဆိုတဲ့သဘောမျိုးရှိပါဘူးဆိုတော့ဘုရားမဆုရှင်တဲ့ကောဗုဒ္ဓဘောဓိယ၅ခုနဲ့တတ္တဝါကြီးပြည့်စုံတယ်စိန်တော်တာရိယ၅ကတကယ်ဩဃာယီမျိုးဖြတ်သန်းပြီးတော့ဖြတ်သန်းပြီးတဲ့တတ္တဝါတွေလည်းပဲကုရောက်ရှင်ပဲမုတ်တော်မောရှိရဲ့သိတိတာဆုရှင်ရဲ့ငါလုံရောက်လို့ပြီးတော့တတ္တဝါတွေလုံရောက်ရှင်ပဲဆိုတာပေါ့ပဋိညုံခါကျစစ်ကျတဲ့ပဋိညုံခါကျရှိရပါတယ်အဲဒီပဋိညုံခါကျတိုင်းသူရစေတင်လို့ရပါတယ်ကြီးပါတဲ့ဘာလို့လဲဆိုဆံပြီးတော့ပါရမီရှိရတော့သိတိတာဒီမှာလည်းအကုန်လုံးရှင်းတယ်ပဋိညုံဉာဏ်လုံးကြီးရတော့အဲ့ဒီလည်းလည်းကြီးနဲ့ဟောထားတဲ့တရားတွေကိုယ်တိုင်ကျေလုံးပြီးတော့ကိုယ်တိုင်ဟောထားတဲ့တရားတွေဟုတ်ကိုယ်တိုင်ကြီးနဲ့ကိုယ်တိုင်ဟောထားတဲ့တရားကိုယ်တိုင်ကြီးပြီးတော့ကိုယ်တိုင်ဟောထားတဲ့တရားကိုယ်တိုင်ငြိမ့်သက်ပြီးတော့ကိုယ်တိုင်ဟောထားတဲ့တရားကိုယ်တိုင်ကြီးတိုင်ငြိမ့်ပြီးတော့ကိုယ်ဟောထားတဲ့တရားပါဒီတရားဒီတော့တချို့ကပြောကြတယ်ကိစ္စရေးနဲ့လုံရောက်ရေးဆရာပုံရေးကြည့်တယ်ဆိုတာကတိရပုံရေးကြည့်တယ်စေတီအိသပဲ။ဒီရဒုက္ခရောက်ပြီလားမကြည်ပဲလေကိုလူယုံသွားလို့ဆိုရတာဒီဘုကောင်းဆံတယ်။ဒါမဖြစ်တော့ဘူးလေညီရဲကြပါလေ။ဒီတော့ကိုကျိုးဆုတ်ပြီးတော့ဒီရစေတီရမယ်ဆိုပါဘူး။စေတီလည်းဆိုတော့လူတိုင်းစေတီလေးကြတာမဟုတ်ဘူး။ကိုကအစိတ်ချင်းကိုမှန်ကန်လည်းနည်းတယ်ဘယ်လိုကြောက်ဆက်ခဲ့ပြီးတော့ဘယ်လိုအောင်ရလဲဆိုတော့အောင်ရနည်းတွေပေါ့လေဒါလည်းသိရှိရတော့ဒီရစေတီနေပါဘုရားကဒီထဲမှာသူစားတယ်နှစ်ဆိုင်နဲ့ညို့ရှုပ်ဝတ်ချက်ပါတဲ့ဒီမြောက်ညစ်နေတယ်တဲ့
သူလည်းပဲနှောက်သူနေနေတာပေါ့။ဒီလည်းသူလည်းပဲနှောက်သူနေနေတာ။မြောက်ကျက်သူတယောက်ကပေါ့ဒီကိုလေး။အဲ့ဒီလက်ဆိုင်နဲ့ရှုဘကလည်းသူ့ကိုခေတ္တနဲ့ပြောလို့ရှိရင်သဘောဝကြပါမလားတဲ့။ဒါပဲနည်းနဲ့မှမဖြစ်နိုင်တဲ့ထုံးစံလည်းရှိနေတယ်ပေါ့။ဒီတော့မြောက်ကျက်သူအင်းကပေါ့ဒီ။အဲ့ဒီအခေတ်ကပေါ်ရှားလို့ဒီလုံကံပြီးတော့ကိုယ်ပေါ်ရောက်သွားမှဇာတိပုဂ္ဂိုလ်ကိုကယ်တင်နိုင်တာပါဒီပထမဆုံးပုဂ္ဂိုလ်ကယ်တင်လို့ရအောင်ပြောတော့နောက်ဒုတိယအနည်းဒုတိယဆက်ပြီးအဲ့လိုပါဘုရားကဒီကဥလားတဘာဝကြပါလေကွာကိုယ်တိုင်လုံကံပြီးမှလုံရောက်သွားမှအောင်မြင်သွားမှလုံရောက်ကြပြီးအောင်မြင်သွားပြီးတတ္တဝါတွေဟောကြားထားတာပါထူတောင်းဆိုလေအကျိုးကျေးဇူးရှိတဲ့အကျိုးကျေးဇူးရရှိဆိုတဲ့စိတ်တလုံးပိုင်ဆရာဟုတ်ပါဘူးနီးတာပြည့်နေတာပါဒီတော့ဘုရားမြတ်စွာအစိတ်ကတော့ပူဇော်မှုဆွေးနွေးရှိပါတယ်တိအာမိသစူဇာယုံစုကြည့်ရှိနေဆိုတော့ဒီနေ့နေ့တော်မြတ်စူဇာအဒီဆိုင်ရဲ့အခုတော့ဒီနေ့ဓမ္မပူဇာကိုယ်ရှင်ပြရတဲ့ပူဇော်ကျေးဇူးနည်းရှိပါတယ်။အမိကပူဇာဆိုတာကပန်းရီကျန်ရှင်စတယ်ဘောလေးဒါလေးတွေပေါ့။ဒါလေးတွေပူဇော်ကြတာပေါ့။ဟိုကြီးကြီးတွေပေါ့။ဟိုဒီဒီကြီးကြီးတွေဘောတော်တွေကျေးဇူးလို့ကြီးကြီးတွေဆိုတဲ့အမိကပူဇာလည်းဆက်ပါတယ်။ဒီတော့ဘုရားကိုယ်တော်ကြီးရဲ့နေတာအကြာကြီးရနေတာပေါ့ဒီသားကြီးကဒါကလည်းကိုယ်တော်ကြီးရနေတယ်လည်းအမိသပူဇာလေးဆရာခေါ်ပါတော့အဲ့လိုကြီးကြီးကျယ်ကျယ်အမိသပူဇာပြုုံနဲ့ရှင်ဟန်းဖြစ်ဖြစ်ဒိက္ခုရှိဒိက္ခုရှိဥပ္ပတ္တရှိဥပ္ပတ္တရှိတယ်ဆိုရင်ဒီပုဂ္ဂိုလ်ဆိုဘာကြောင့်ဖြစ်ကြလေးကြရလို့ပူဇော်ပတ်တာရမရောက်ပါဘူးတဲ့ညဆောဆရာမကြားသားပါလားတရားရဲ့ပူဇော်ခြင်းကငါပြောရရှိတဲ့ဒီလိုညာလို့ပူဇော်ပတ်တာရရောက်တယ်ဆိုတာပါ။အဲ့ဒါလည်းမကြားခဲ့ပါလေ။အဲ့တော့ခုနေ့ရှင်ပေါ့လေ။ဒီဌာနမှာလာရောက်ပြီးတော့မြတ်စွာဘုရားသစ္စာမရတဲ့အတိုင်းရင်းစံပေါင်းတာတရားရဲ့အထုလို့အရှင်ကြီးနေတယ်။ဒီလိုရှင်လုံးလို့ရရှိတဲ့တရားနဲ့ပူဇော်နေကြတာဘုရားတော်ကြားကောက်ပါလေ။ဘုရားသခင်ကပရိနိဗ္ဗာန်ဆိုင်ရာမျိုးဟာအလူကြီးကြီးကျယ်ကျယ်အာရိတဝိဒေနဲ့ပူဇော်တာတွေ့လို့ဒီကားလေးအလို့ရှိရတာပါတချို့နေရာမှာပါဠိလိုပဲဆိုတာတော့မှကြီးကျယ်ကျယ်အကျိုးရကုန်လို့ရှင်းရောခေါ်ပြီးတော့ဒီနေရာဆန်းတော့ကြီးကျယ်ကျယ်ပူဇော်တဲ့ဟာဝိသောလည်းရှင်းရောမဟုတ်ပဲနဲ့ဘာဖြစ်လို့ဆွေရတယ်လဲဆိုတာကိုရှင်းစရာပေါ့တရားတဲ့ဘောဒီလိုပါပဲတကယ်လို့ရှင်းရောခေါ်တဲ့လူရှိဘုရားရဲ့ဟောတော်တွေကအစအမိဓာပူဇာနဲ့ပူဇော်ပြီးတော့အစိတ်ကုန်းပါပါတကယ်ဒီလက်တော်ကြီးပြောရအကျိတ္တာရှင်းတုံးရဲ့အပိုင်းကိုရောက်မှာမဟုတ်ပါဘူးအဲ့ဒါကြီးအစိတ်ကုန်းတယ်ဒီလိုအဲ့ဒီအစိတ်ကုန်းတယ်လည်းမရှိပါနဲ့အဲ့ဒီအစိတ်ကုန်းတွေကဒီတကယ်ကိုရှင်တရားမြတ်စွာဘုရားဆုတောင်းရတဲ့ရှင်းတုံးနဲ့မျိုးကောင်းတွေမျိုးဆက်ကောင်းတွေပေါ့အစိတ်ရဲ့ဆက်ဆက်ဖြစ်ဖြစ်ကုန်လို့သူတည်ထောင်ထားတဲ့သာသနာလည်းပဲအတုရှိနေတယ်လို့ဒီနေ့ဆက်အရာကြည့်ကြည့်အမိသာပူဇော်တာကိုသက်သာပြောပြခဲ့တာပါဘယ်လောက်ကြည့်ဆိုထားကြလဲဆိုလို့ရှိရင်ကျောင်းကြီးကြီးဆောင်းလက်ရှိဆောက်ဒီဒီကြီးဆောင်းလက်ရှိတဲ့အဲ့ဒါလည်းပဲပြီးနေရတာတရစ္ဆာတနည်းတနည်းတရစ္ဆာလေးပေါ့ဇဂုတိစိတ်တော်လေးကမှငါပြသတာကတော့တာရှိသေယထားနိုင်ဘဝထားနိုင်လို့ဆိုပါတယ်ဘုရားတိသဘာဝနာတရားတွေအဆုတွေကအလားပြောရှိခင်လေးစားရောက်ပြီးတော့ပါပြတူဆောင်တဲ့သာသနာအထုစီအောင်ဆောက်နိုင်ပါလေတဲ့ဒီဆိုရင်အမိဇပူဇာသာသနာစီစွာမဆောင်နိုင်ဓမ္မပူဇာသာသနာစီစွာဆောင်ထားနိုင်ဆိုရက်နေရာမှာလည်းဆောက်ရောက်နေနေပါလေဒီသိဗုဒ္ဓဆိုတာတကယ်နောက်နေကြပါဦးသစ္စာနဲ့ဆရာသက်တော်ရှင်ပါဗျာသစ္စာကြရဲ့ဒုက္ခနာကြီးရတော့လောကရဲ့ဒီပေါင်း2600ကျော်လောက်တွေကကုသိုလ်ရုံကပြည့်စုံသွားပါပြီ
ဖြစ်သွားတာပဲဓာတ်တော်တွေဆန်တော့တယ်အဲ့ဒီကြီးရလူလူဘုရားတော့မဟုတ်နိုင်တော့ဘူးသာဝကလည်းရှင်အနန္ဒာကိုခေါ်ခဲ့တယ်ရှင်အနန္ဒာတော့ကလည်းအကြည့်ကြရောက်ပြစ်တဲ့အနေနဲ့ပေါ့အနန္ဒာကငါဆက်စစ်ဆိုတော့ကြီးက40နဲ့5ဖြစ်ပါလို့9ဝပါလို့ဓမ္မဝိနည်းကကောင်းကြီးချတာစိတ်ထုံးရေးအတွက်တိကျတဲ့သင်္ကြန်ချက်အချိုးရကရှိရေးအတွက်သမတ်ဆဲတဲ့စိတ်ကောင်းဥပဒေဝိနည်းကစေတာကညာဆက်စစ်ကိုယ်တော်ကသမတ်ကျင်ကြခဲ့တယ်စေတာမှာကျင်ကြခဲ့တဲ့ဓမ္မဝိနည်းကဟာငါဆရာကွဲသွားတဲ့ဆံမှာတင်လို့ရဲ့လမ်းစဉ်ကိုဆရာပါပဲလို့ဆိုတယ်အဲသက်သာပြဆိုင်ရတဲ့လမ်းစဉ်ပဲကိုသိကျက်ကြလိုက်ရတဲ့ပုဂ္ဂိုလ်ဟာလမ်းနဲ့ဓမ္မဝိနည်းကရှင်းတန်းနေလို့ရှိရင်ဆရာလည်းရှင်းတန်းနေလို့ဆိုအပ်ပါပဲဒီနည်းနဲ့လူပိဘုရားလို့ဆိုအပ်ပါပဲဒါတော့တကယ်လူပိဘုရားသက်သာပြအလိုတော်ကြလူပိဘုရားကိုယ်ဉာဏ်ရရဲ့တရားဉာဏ်မှာဆရာကြီးဆိုတဲ့အတိုင်းပါလေဥပဒိသံဘာဝနာတရားကိုဒီနေ့စကားနဲ့သိသက်သာဟောမြန်မြန်လုံးလုံးအားထုတ်ပြီးတော့ပေါ့လေရုပ်ရံပိုင်းဆက်ပြီးတော့အသိစိတ်ရှင်ဉာဏ်လေးတွေပို့ပြီးတော့နောက်ဆုံးဦးစိတ်ပြည့်လို့ပြီးတော့မလေးမညာပူဇော်နဲ့လိမ့်ပါမျက်ပေါက်ပြည့်ပြီးတော့ပေါ့လေတကယ်လေပင်ဘုရားခုဉာဏ်နဲ့အောင်ကျိုးစားနေကြပါသေးလို့တိတ်တော်ရင်လည်းဒီနေ့တရားဆုံးသတ်လိုက်ပါတယ်